မြန်မာနိုင်ငံသဘင်အစည်းအဝေးဟာသဘင်လောကသားတွေအပေါ်မျက်ကွယ်ပြုနေပြီးတာရေးနိုင်ရေးအတွက်ကိုလည်းထောက်ပံ့မှုတွေမရှိတာကြောင့်ဆန္ဒပြဖို့စီစဉ်ထားတယ်လို့မိုးမှန်ဇက်သဘင်ဇမင်းသားကဇန်နဝါရီ2ရက်နေ့မှာပြောဆိုလိုက်ပါတယ်။သဘင်အစည်းအဝေးဟာသဘင်လောကသားတွေကိုအခွန်တွေကောက်ခံနေပြီးဘာအတွက်အသုံးပြုမယ်ဆိုတာလည်းမသိရတဲ့အကြောင်းကွယ်လွန်သွားတဲ့မင်းသမီးကြီးရွှေဟင်းသာအတွက်ဇာပနာထောက်ပံ့ခြင်း9000ကိုလည်းမပေးဘဲလစ်လူရှုခဲ့တယ်လို့ဇမင်းသားမိုးမှန်ကပြောဆိုပါတယ်။ကျွန်တော်တို့ဒီဆက်တပယ်တစ်ခုကိုတည်ထောင်ပြီးဆိုရင်ကျွန်တော်ဆက်ဆရာဘက်ကဒီ line ချင်းနေခုံနေဆောင်ရတယ်တကယ်လို့ကျွန်တော်တို့ဆက်သမားတွေတာရင်းနိုင်တယ်ပေါ့ဥမာချို့တဲ့တဲ့ပညာရှင်တွေပေါ့တော့ရွှေရင်သာဆိုရဲမင်းသမီးရာဆိုရဲအရှင်တော့တကယ်အထင်ကြီးရမင်းသမီးတရားအဲမင်းသမီးရာကွယ်လွန်ခံနေမှာအရန်ချို့တဲ့ဆိုသူကွယ်လွန်သွားတဲ့အချိန်လဲကြောင့်ကျွန်တော်တပယ်ဖွင့်စည်းဘက်ကသူ့ကိုအကူအညီထောက်ပံ့မှုအဆုံးတရားမတွေ့ရအောင်အဲ့တော့ကျွန်တော်တို့ကြီးကဒီကောက်ခံနေတဲ့အတူတွေကသူတို့ဘယ်နေအောင်အသုံးပြုလဲကျွန်တော်သိချင်တာကျွန်တော်တပယ်သမားတွေရဲ့အခွင့်အရေးပါဝင်လေးမြင်တာရှိတာလားသူလက်တော်စားဘူးနဲ့ပဲဒီတပည့်ဖွဲ့စည်းကိုခိုင်ထွက်ချင်တာမတရားတစ်ဖြစ်စီသူတို့ဆက်လက်လုပ်နေမယ်ဆိုတော့ကျွန်တော်ဒီပုံစံတွေကိုကျွန်တော်အစူအောင်ကျွန်တော်ကတတိမထွက်တော့ကျွန်တော်ပြန်လာမယ်အဲ့လောက်မှသူတို့ကပြောင်းလဲတိုးတက်မှုအဲ့ပုံမှာကျွန်တော်စောင့်ကြည့်မယ်ဘာမှလှုပ်ဆောင်ခြင်းမရှိဘူးကျွန်တော်အထက်မှာပြန်လာမယ်ပြောင်းလဲမှုဆက်မရှိတော့ဆက်လာလို့ပါဇက်သပင်ပွဲအတွက်ခွင့်ပြုချက်ပါမစ်ကိုတင်ရင်လဲအခက်အခဲတွေရှိနေတာကြောင့်တပင်စည်းရုံးအနေနဲ့ဘာတစ်ခုမှတာဝန်ယူဖြည့်ရှင်းပေးတာမရှိသလိုထင်ရဆိုင်လောက်ကိုင်းနေတဲ့အပေါ်မကျင့်နှက်ဘူးလို့ပြောဆိုပါတယ်တကုံမျိုးတစ်ပြည်ကြီးချမ်းသာဇေဒီတော်ဝင်းနဲ့မှာမိုးမှန်အငိမ့်တပင်ဟာဇန်နဝါရီ2ရက်နေ့ညမှာကပြဖြော်ပြမှာဖြစ်ပြီးတပင်လောကသားတွေရင်ဆိုင်နေရတဲ့အခက်အခဲတွေကိုသတင်းမီဒီယာတွေစီပြောဆိုခဲ့ပါတယ်